ဒီမယုတ်ရှင်ထူးချွန်စုချီးမြှင့်တဲ့ခန္ဓာစီစဉ်ကိုယခုလိုတန်ရောက်ချီးမြှင့်အားပေးကြပါတော့နိုင်ငံတော်တာဝန်ရှိကြီးခင်ဗျာမြန်မာနိုင်ငံရုပ်ရှင်စီးရုံးမှနိုင်ငံကြီးများနေဥက္ကဋ္ဌတာဝန်ရှိသူများမြန်မာရုပ်ရှင်လောကမှအမှုပညာရှင်အတတ်ပညာရှင်များရုပ်ရှင်ဝါသနာရှင်များရုပ်ရှင်ချစ်ပရိသတ်များနေတကွာဒီနေ့စီစဉ်ကိုကျောင်းမြင့်တန်ကြားရဲ့တာရဲ့ထုတ်လွှင့်မှုအစီအစဉ်တွေကနေတ
mingla paung ne pi wa re mingla nya chan phit